Yêu nít được gu bỏ Thái Văn nít được gu bỏ học là nít được gu đấy nít không à siêu âm nhạc mà lâu ra đến này xây dựng sâu đến này bộ mà lâu mà lại xây dựng sâu đến này rồi đến này gì mà cái này mình sẽ kêu là hả gì đến này cô à bên này làm gì này vậy lưu bộ đàn đi ăn lê là lê lưu bộ mà nó trên này cái tu trên này tu bộ nó trên này thì có đông cháo lưu đấy đàn đi ăn lê chăm mà vậy đàn đi ăn rồi là bao lệ bảo đàn đi ăn gì đấy khán giả đàn đi ăn gì đấy nó đàn đi ăn rồi đàn puna đàn đi cái san đi bộ đàn đi đàn đi ăn rồi là bao lệ thắc phim này là có bao lệ đàn đi ăn lệ rồi đàn ra vô đa độc hạt đó đàn đi ăn lệ rồi độc hạt đi miếng bolu rồi đàn đi ăn lệ độc hạt đi miếng mà đàn đi ăn lệ rồi độc hạt đi mà lúa chân làm đàn đi ăn lệ ra cái bao nhiêu lệ lệ giang này xí này luôn nó idi ima đam tati idang hodi idi ima đam tati idang hodi đi giang đi ăn đi xí đi du đi ăn đi xí này mà vậy giang này xí này thì du xí này mà vậy không là con này giang con này du đi mà con này giang mà con này du đi ya này mà vậy à là gọi là giang du xe này là gọi là lệ đàn đi ăn lệ gọi là bộ không là đàn đi ăn lệ ví dụ như nó đàn đi ăn lệ đấy độc hại miếng gì ba độc hại miếng mà là độc hại miếng mà là hả độc hại rồi là bây giờ mà xíu nó độc hại rồi là cái lúc chẳng vừa na khán giả mua lấy của về độc hại lúc cho ra về độc hại vừa na lấy của bà lệ chán ta để khán giả bị đi tóm nát ta để phiền đi ra của bà lệ độc hại lúc có đấy độc hại vừa na lấy của miếng ra độc hại về nó miếng ra vừa đi cái độc hại khó là bộ khán giả mua độc hại khó là bộ nó con này ai này đi bà phiền mà lệ tóm nát ta vừa na phiền mà bộ hậu là con này rồi khán giả là ai ngô khán giả đấy đó của bà lệ vừa na độc hại vừa na lấy của chán ta để lúc đó là vậy thế cái sự cái vừa na sự cái của chán ta là hậu cái là anh ấy sao đó gì đấy độc hại đó gì đấy biết được không anh nát đó gì đấy anh luôn mới đi được khán giả đó khán giả đấy ắt này khán giả đấy mà này khán giả đấy bộ nó khán giả mua đi cả chán ta lúc đó là vậy hậu là khán giả mua là bởi vì đuôi đào mua là mấy đuôi đào mua là bao lệ xoay làm mua là mấy xoay làm mua là giá ông lông mấy anh lúc xoay nó đàn đi ăn cái lễ bộ ya đuôi giang nhân này xí toa bị lệ đi giang này xí để tôi biết là chú đi ăn cái làm mấy hậu là con này giang con này bông thang này đi giang mấy mà con này giang đi cái là cú đồ giang con này bùa đi giang mấy cú đồ giang mà con này bùa giang mấy cú đồ quay vụ lưu vào đây cú đồ này phải lệ con này lâu này mà con này lâu nó ăn cái đi cái vậy con này lâu ra cú đồ mà con này lâu ra cái phải lệ cú đồ du sài quay vụ lưu đây du sài sura phải lệ mà con này lâu du sài sura phải lệ con này lâu cú đồ là dhamma cú đồ đi cú đồ là dhamma cú đồ đi cú đồ quay về là hả không cái làm hả cú đồ con này lâu mà con này lâu cô này lâu đã con này lâu đi xí rồi mà con này lâu đã xí đấy nó đi cả là con này lâu rồi kaya du sài đông ba của sao nó kaya du sàiဖြစ်တာပေါ့နော်du sàiကကုသိုလ်du sàiကအကုသိုလ်ဓမ္မစရိသူစရိတံနာနံဒုစရိတံစရိဓမ္မစာရီဒုက္ခံတေတိတရားကျင့်တဲ့ပုဂ္ဂိုလ်ကကောင်းကောင်းမအေးရတယ်ပေါ့ဟုတ်လားဓမ္မစာရီဒုက္ခံတေတိအတပိန်လောကီပရံပိစာနောက်ဘဝတန်တရားမှာလဲကောင်းကျိုးတွေရတယ်ကောင်းတဲ့အကျိုးတွေခန်းခန်းဆန်းဆန်းနေရတယ်ပေါ့နော်ဒါကြောင့်ဓမ္မစာရီဖြစ်ဖို့နော်ဓမ္မစရိဓမ္မသူစရိုက်7ပါးကောင်းမြတ်တဲ့တရားကိုစရိကျင့်ရမယ်ကောင်းမြတ်တဲ့တရားပါလေကာယဒုစရိုက်
ဝစီဒုစရိုက်မနောဒုစရိုက်မှရှောင်ကျဉ်တာကိုပါလေကာယဒုစရိုက်ဖြစ်အောင်လုပ်တယ်ဝစီဒုစရိုက်ဖြစ်အောင်လုပ်တယ်မနောဒုစရိုက်ဖြစ်အောင်လုပ်တာကိုပါလေကုသိုလ်ရအောင်လုပ်တယ်ခေါ်တော့ဗောနော်ကုသိုလ်ဆိုတော့အကုသိုလ်ဆိုတာပါလေကာယဒုစရိုက်3ပါးကိုလွန်ကျူးနေတယ်ဝစီဒုစရိုက်4ပါးကိုလွန်ကျူးနေတယ်မနောဒုစရိုက်3ပါးကိုလွန်ကျူးနေစေတယ်ပါလေအကုသိုလ်ဖြစ်မှာပေါ့ဟုတ်လားကုသိုလ်နဲ့အကုသိုလ်ကုသိုလ်ဆိုတာပါလေကောင်းတဲ့အလုပ်အကုသိုလ်ဆိုတာပါလေမကောင်းတဲ့အလုပ်အကြောင်းတရားတွေပဲကုသိုလ်ဆိုတဲ့အကြောင်းကြောင့်ကောင်းတဲ့ဘုံဌာနတွေရမယ်အကုသိုလ်ဆိုတဲ့အကြောင်းကြောင့်ရမှာပဲရရင်တော့အကြောင်းကျိုးဆက်နေမှာပဲအကြောင်းရှိနေသေး၍အကျိုးကရှိနေမှာပဲဟုတ်လားတတ္တဝါတွေဖြစ်ချင်းအကြောင်းကပါလေကံပဲကမ္မံတတ္တိဝိပဿတိကမ္မံကုသိုလ်ကံအကုသိုလ်ကံတိတတ္တိတတ္တဝါတို့ကိုဝိဝိဇ္ဇတိအမျိုးမျိုးဖြစ်အောင်လုပ်ပေးတာကဘာလို့လဲကံဟုတ်ကံဆိုတာဘာလဲအလုံးဆိုတာဘာလဲကောင်းတဲ့အလုံးနဲ့မကောင်းတဲ့အလုံးတတ္တဝါတိုင်းအလုံးကလုပ်နေကြတာပဲဟုတ်လားတတ္တဝါတိုင်းမလုပ်ဘူးလားလုပ်ပါဗျာမာနဲ့လုပ်တယ်လေကိုယ်နဲ့လုပ်တယ်ပါးစပ်နဲ့လုပ်တယ်စိတ်နဲ့လုပ်တယ်ဘာကြောင့်ဖြစ်တယ်လဲအရေးတွေကြောင့်သာဝဏီရေးကြောင့်လုပ်တယ်ဘာသာရေးကြောင့်လုပ်တယ်ပြီးတော့ကျမ်းနော်စီပွားရေးကြောင့်လုပ်တယ်လူမှုရေးတွေမရှိဘူးလားရှိပါဘူးစီပွားရေးလူမှုရေးတာရေးသမီးရေးပြီးတော့ရေးတွေကတော့အများကြီးပေါ့ဟုတ်လားနိုင်ငံရေးဟုတ်လားအရေးတွေတော့မျိုးမျိုးကြောင့်ဖြစ်တာပဲဒါပေမဲ့ကောင်းတာမကောင်းတာသိဖို့လိုတယ်အရေးတွေလှုပ်ရှိတိုင်းလှုပ်တိုင်းကာယကံကောင်းပြီးတော့လှုပ်ဖို့လိုတယ်ဝစီကံကောင်းပြီးတော့မနောကံကောင်းပြီးတော့လှုပ်ဖို့လိုတယ်ပေါ့ဟုတ်လားကာယကံမကောင်းဘဲနဲ့လှုပ်ရင်မကောင်းတော့ဘူးဝစီကံမကောင်းဘဲနဲ့လှုပ်ရင်မနောကံမကောင်းဘဲနဲ့မလှုပ်ရင်ကောင်းမှာမလားကောင်းပါဘူးကဲအရေးတွေတော့လှုပ်ကြတာပဲစီးပွားရေးလှုပ်ဘူးလားလှုပ်ပါဘူးစားဝတ်နေရေးစားရေးဝတ်ရေးနေရေးထိုင်ရေးဟုတ်လားလူမရေးမရှိဘူးလားရှိပါဘူးပြီးတော့ဘာသာရေးလည်းရှိတယ်လေအရေးတွေတော့အများကြီးပေါ့ဟုတ်လားအရေးတွေတော့အများကြီးသားရေးသမီးရေးပြီးတော့ဟမ်အနာရရှိရေးဟမ်နိုင်ငံရေးအရေးတွေတော့ရှိတာပဲနော်အဲ့ဒီအရေးတွေလှုပ်တိုင်းဗာလဲကာယကံတွေကောင်းတာကကုသိုလ်ကာယကံတွေဝစီကံတွေမကောင်းတာကဗာလဲအကုသိုလ်ကုသိုလ်နဲ့လုပ်အောင်မလားအကုသိုလ်နဲ့လုပ်အောင်မလားကုသိုလ်နဲ့လုပ်မှကောင်းကျိုးတွေရမယ်ကိုလိုချင်တဲ့အကျိုးတွေရမယ်အကုသိုလ်နဲ့လုပ်ရင်ကိုလိုချင်တဲ့အကျိုးကိုမရနိုင်ဘူးဟုတ်လားအကုသိုလ်ကမကောင်းတဲ့အကျိုးကိုပေးတယ်လေဟုတ်လားကုသိုလ်ကကောင်းတဲ့အကျိုးကိုပေးတယ်လေဟုတ်ကုသရဝိဘတ်နဲ့အကုသရဝိဘတ်ကုသရဝိဘတ်ဆိုရင်ကောင်းတဲ့အိဋ္ဌာယုံတွေနဲ့တွေ့ရတယ်အမြင်အာယုံတွေအကြမ်းအာယုံတွေဟုတ်လားအနံ့အာယုံတွေအတွေ့အထိအာယုံတွေအရာကောင်းတဲ့အရာတွေနဲ့ထွေတိရတာကကုသရဝိဘတ်ခေါ်တယ်နော်မကောင်းတဲ့အာယုန်တွေနဲ့တွေ့တာကဘာလဲအကုသရဝိဘတ်ကုသိုလ်အကျိုးနဲ့အကုသလအကျိုးမကောင်းတဲ့အရာကြီးနဲ့တွေ့နေမကောင်းတဲ့အာယုန်တွေနဲ့တွေ့နေပြီဆိုရင်တော့ဘာဖြစ်မှာလဲအကုသရဝိဘတ်မကောင်းတဲ့စိတ်တွေဖြစ်တော့မှာပေါ့ဟုတ်လားအဲ့ဒါကအာယုန်တွေပဲဖြစ်နေတာပဲဖြစ်တာတော့ဟုတ်လားအာယုန်ကြောင့်ဖြစ်တာလေဟုတ်လားကုသိုလ်ရဲ့အကျိုးနဲ့အကုသိုလ်ရဲ့အကျိုးဒါမှပဲကောင်းတဲ့အိဋ္ဌာယုန်တွေနဲ့တွေ့နေတော့ဗာလဲကုသိုလ်ရဲ့အကျိုးဖြစ်မယ်ကုသိုလ်အကျိုးဖြစ်ရင်နှစ်သက်ရင်တော့ဘာဖြစ်မှာလဲလောဘဖြစ်မယ်မနှစ်သက်ရင်လဲအကုသိုလ်ရဲ့အကျိုးတွေလာမှာပဲဟုတ်လားလောဘနဲ့ဒေါသပဲလာမယ်အဲ့လိုသိပြီးတော့အကြောင်းတွေရှိရင်အကျိုးရှိမယ်အကြောင်းတွေရှိနေသဖြင့်အကျိုးကရှိနေမှာပဲနော်အဲ့ဒါဒီကိုဉာဏ်နဲ့ကြည့်ပြီးတော့နော်အလုပ်လုပ်ရမယ်ဘာနဲ့လုပ်ရမှာလဲဉာဏ်နဲ့ရှင်းပြီးတော့လုပ်ရမှာပဲကုသိုလ်တော့ကုသိုလ်ပဲဟုတ်လားကောင်းတဲ့လုပ်တော့အလောက်ကောင်းတဲ့လုပ်ပဲကောင်းတဲ့အလုပ်တွေကကောင်းတော့အကျိုးတွေရမှာပဲရပြီဆိုရင်အဲ့ဘဝတွေလူဘဝနတ်ဘဝဗြဟ္မဘဝတွေကြည့်ပါလူဖြစ်တာနတ်ဖြစ်တာဗြဟ္မဖြစ်တာဖြစ်ရင်လည်းဖြစ်လားမဖြစ်ပါဘူးဗျာဘာကြောင့်လဲအကြောင်းတွေရှိလို့ဗြဟ္မဖြစ်တာကဘာကြောင့်ဖြစ်တယ်လဲတမာတိကုသိုလ်ကြောင့်ဖြစ်တယ်တမာတိကုသိုလ်မှမရှိဘဲနဲ့ဗြဟ္မဖြစ်ပါမလားဖြစ်ပါဘူးဗြဟ္မဖြစ်တဲ့ဇံကုသိုလ်တွေပဲမဟကုတ်ကုသိုလ်ခေါ်တယ်ဘာကုသိုလ်လဲမဟကုတ်ကုသိုလ်မဟကုတ်မြတ်တဲ့ကုသိုလ်ပေါ့မဟကုတ်နော်
Kamasura Budo, Rubasura Budo, Arubasura Budo, Rubasura Budo, Arubasura Budo, Rubasura Budo, Zansay de Goyora, no? Paramazan, Durian, Zandian, Zerudazan, and State de Go Bale, Budo State de Hola, and Zanya Boya do a Baloare, Sego, Tinga, the Marijan and Jen, the Marijan, Jimmy Soyen, I will my say you are shooting Soyen. Paramazan the Mari Soya, with the Usara Billy Duke Kagra, the Hida, with the Usara Billy Duka, Ekagra, Zang Havashida. I ngang Zang Hava, Lolo Nidagobale, Zangorabo, no? I Zanze the Geneviso, no? Abudo Diadi, Urana Diadi, Quasan, Magona City, Laumla, Magona Ionibo Masiga, Yaumla, Yaudo, Arabo, Zanze, Zangudo Soda. No, Bagudo, Mahabo Gudo, Rubasra Gudo, no? I could say that they be so now, Jamabo, Nefetiam, young Namla, Jama Sanchabo, young. Rubasra Gudoga, Jama Sachabo, Chile. Arubasra Gudoga, Jamabo, Levo, Chile. Hola, I could remember she Venezuela, I bought Yanimamla, a John Yagavale, San Gudo. I Zani Gudu Yabo, Zanduraga, Ruba. Ubazara Tamarine, Abana Tamari Kodre, Abana Tamari Sura, Zantamari, no? Ubazara Tamari Suraga, Koa, Anabana Shureba, Zamasakubo, no? Lily Bono, Takataka, Amni Nile, Semni Nile, then I long Nile, no? I am Masika, Zaga Shura, Shooting, Zanzori Majai, no? Kamosra Guduri, Babudole, Kamosra Guduri, a Kamosra Guduri, I Poari Yamla. Pima Pimala, a Gamadra Gudoga, Pimale, Gamadra, Lubuane, Nabuane, Nalubuane, Lubine, Nabi Chauka Yama, Bohola, a Gamadra Gudo, Divino, Dana Gudo, Dila Gudo, Tamari Gudo, called Yanesh and a Gudo related, no? Yanesh and Yana Dambio body. Good Yana looked up for Mulula. I dig a young Yari, young Yari to don there. A young Gama, you come a hola. I a young Yari, she did the Madi to down there, the Madi to Raga, how diamonds are devote, Mesa, the Madi go to down kind of the Madi to down in yoga, Nyazo, juicy, hola. Boa, we did that. Boa, do they go yan in a pale, Jama Boa, hola. The Zangu remember Shivanel Jamabo Yavamla, Oa we did that, Oa do go yan in the hola. It's a Legadama we had a Yaku Pisoba Male Chandan in the boat. The Mari can the Mari Yabisono, Yakuba Male, say Chanyan and Damani Namula, Janele, Dadamagabu, a Venian Nidanda Pale, a Venian is the Gori. We issue more than a Bafigum, the Mari is good. Okay, Zani, Yabi, so the Mabasha Banet. No? That's the Jenny, Zanya, Venya, the Jenny Shibare, no, Logi by my bed, and Nivan Yabla, the Venya Surabale, the go. Me sure, more than a Suraga. Go pigeon a second night of Shida, let's say, man, Edivida being a pansin, body pansins and yard. Hola. Deva Doda Benye Deva Doda Surabale, Namesi, Nambi, Beloni, Blangi, we Blangi, down the body, China, Blangi, Chago, Jaguar, Mianane, Benye, Hola, Deva Doda Benye, Hola, Blangi, Jajan, Benny, Jajan, no? I Benye Yama, Benye Zori, Machabenesra, Oyanabu, no? Hoga, the Mari Gama Pilla, the Mari Magama Pilla, a Venian Chabaji, a Venian Chidi with that, no, they don't be a Brasida with Darana. Durovase go Dijan Levalomole, the Mari Yaya. I generally see that. Virginia Mula, Hero Gemele, Hero Gemele, Hero Gem. Other Virginia see the Paya so much, the Mari Gently, Hola, the Goria, Salavina, but it done with them, but a Venian Chaban and the Bois, but it done with a Livaya, Budica Domo,
Yahanda Pietro, Sisi Wadonga, Boba Hidu to the Budo de Sidele, Sisi Wadonga, Persian Dana Ruma, Lolo Dale, good on it, Dana Dila Domadi Pina to the Barmidiga, Bibiso no. The book Piane Bibiso and Pia Horane, the only the book Horane, this Aliva Digra, Ehi Beku to the Ehi Beku, Yahana gets to the Allo College and a Babylon. A Binian Chauban at the Bois, Salvania, Badidamida, Bada, Vidiga Domogo, Yavida Piazavi, Pajan Yarale, Ajamogamla, a Yenny Sida, a Yenny Vishivan Yamala, they don't have Yenny Lale, they were down in it, two down in Lagada, Vale. Two down in Lagada, she Piajan in it with a Piajan Daradoma, Vale, I know, bringing Yajanet. No, it did a beautiful, no? The Boga, Talibo Rasura Vale, Talibo Rabina Gizo Bogo, Binaji and a Boga, Binaji and Yala, Piajama, Supangate, a bring two down at a boat, two down of Yarima Bula, and Yaraya Bogo. Yaraya Boga, Ima. The warrior and Yadwala, follow Gina, Lady Mobu, Tagada, Gavada Danger, the danger, Gavada danger, Hola, Gavada danger, the Gavavon Blauga, the day Bale, Bina, either Bina Puego, Lujan, Hola, Bina Puego, Lujan, let to the John. Yindicate, Blauga, how to take Piaget in the duel, I piano do it to a Piaga, Niban Lujana. Lujan Mule, Bavijanale, a dead boy with Yabi, Neban Lujanale, Neban Ira, where a Yadovilla. I wear Yahweh the Valorele, Bahami de Pierre, no, one of Pierre, about the same Pierre, no, without Highland Lover. Without holiday, without a Pierre Yala, without a people Yale, Valorele. Palmi Pierre, do Piajan in a duet, no? Without a people, another people, Ega Mahadavaga, Didi Mahadavaga, no? She said, oh, Vale, Mahadavaga, Ega Davaga, Vale, Ega Davaga, Amiazon Davaga, Muda Medium Makimana Obelevo, a Mudarem Mabale. Sendari Bogdarane, Sem Mogana, Hola, Sen Nudo Daruga, Mahadavagare Bale, Nasia Ananda Hola, Ega Davaga, the Bale, Napa, Leweroyane, Leroya, Leweroyanga, Mudivida Magabule, Obelewone, Kima Didiga, being Obelewa, the Boyama, no? The Boabom Yazwa, to a Balabele. Su down in the Lagare, Piarin and Lagara, no? I Piaria the Boguriga, Drua, Pale, Palmi Seva, Boabom Yazwa, Jingere, Bijingabla, who are Aluma, Sandadi in a little garabe. Now Pajale, Tandia, we say him, Lugoya, Lujan, who are do I water on Maluchambu. Pajale, do a Poyabi, my neighbor when you never go. Susanaga Vale. Ede boy Yabima, Neba Woyan, Ede Woyaboya, the Boabom Yazwa, Jenny Loade, now so Boama, Bissima Boas, now so Boabale, Palmi Bilo, Sendani Bogram, Poya, allowingly, over the done, Polita. The Najan Druga, hold on at the Sudano at the Drua, the Najan, no? She, Boadiga, Nisala, Boabom Yazwa, Drua, the Najan Filari. The Hayaga, a bumpo, Hola, the Boarella, Palmi Fidomale, I do Vepigate, the two down Male, I do Vepia, Boabom Yazwa Pier, now some Boaron, Sendari Borane, Sembabana, Hola, the Najan Belly, now some Boadon Mano, now some Boadon Madaga, down with Ganya Yale, Damadan with Gayala, Bohola, get down take body. See, God needed down take body. Twavunga.
ပွဲလမ်းသူကနေသွားဘူးလားသွားဘူးလားအဲ့သွားဘူးတော့ဘာတန်ဝိကရတယ်အားကြောင့်မရတာလေဟမ်ဉာဏ်နဲ့ပါသေးဘူးဉာဏ်ပါဘူးလို့လည်းပေါ့ဟုတ်လားတန်ဝိကဆိုတာဘာလဲအမှန်သိတာတန်ဝိကဉာဏ်ရဖို့လို့လည်းပေါ့နော်တန်ဝိကဉာဏ်ရမှာဘာလဲဓမ္မတန်ဝိကအမှန်သိတာကိုပြောတော့ပဲဟုတ်လားသူတို့ကလည်းနောက်ဆုံးဘဝလေပစ္စည်းမဘဝဆိုတာဘာလဲနောက်ဆုံးဘဝပဲပါရမီကပြည့်လာပြီပါပြည့်တဲ့တွေကလည်းများလာပြီဒါတော့မှနော်ဓမ္မတန်ဝိကရတယ်အဲ့ပြက်ပြက်မကြလူတွေစီကားတဲ့တောင်ထိပ်ပွဲတဲ့ဘောနက်ခတ်တွေဟိုတုန်းကတော့နက်ခတ်တွေဘာတွေကြည့်ကြတာပေါ့ခေါ်တော့ဘာတွေလောက်တာနဂဒမျိုးပေါ့လေဟုတ်လားနိုင်ငံရေးဘာသာရေးစီးပွားရေးနဲ့နတ်ပွဲတွေပါလေလည်းရှိတယ်ပေါ့ဟုတ်လားပြီးတော့လူစီကားတဲ့နေရာတွေရောက်ဘူးလားကဲလူစီကားတယ်မဟုတ်ဘူးဒီတဲ့ဒီပြန်ကြီးတော့ရောက်ပေါ့အခုတရားပွဲမှာရောက်နေတဲ့ပုဂ္ဂိုလ်တွေဟုတ်လားကဲနောက်တာအနှစ်တရာနေအောင်မလားနေအောင်ပါဗျာအကုန်လုံးဘာဖြစ်မလဲအဲ့လိုသိရင်မကောင်းလားကောင်းပါဗျာအဲ့လိုပဲသူတို့ကလည်းအဲ့မှာလူအားလုံးကိုကြည့်လိုက်တယ်ဒီလူတွေပြောနေကြတာကိုတော့မပြောဘူးလားပြောနေတယ်ပြောပြီးတော့နေကြတာဒီပြောနေတဲ့ကဒီလူတွေနောက်ထပ်အနှစ်တရာပြည့်ရင်ဒီလိုပြောနိုင်ဦးမလားပြောနိုင်ဘူးဘယ်သွားမလဲအကုန်လုံးသိကြမယ်အကုန်လုံးကဘာလဲတယောက်ကြံမလားကြံပါဘူးကဲဒီတရားပွဲမှာဖြစ်တဲ့ပုဂ္ဂိုလ်တွေလည်းကျောင်းတာနှစ်တရာပြည့်ပြီဆိုရင်တယောက်ကြံမလားမကြံပါဘူးအကြံတော့ဘူးဘာကြောင့်လဲအမှန်သိဖို့တော့မလိုဘူးလားမလိုပါဘူးကဲအမှန်သိဖို့လိုတယ်အမှန်တရားတွေသိဖို့လိုတယ်ပေါ့နော်အဲ့လိုသူသိခြင်းတရားရှိတယ်လို့မသိတဲ့တရားလည်းရှိရမယ်သိခြင်းရှိတယ်လို့သိခြင်းမသိတဲ့တရားရှိရမယ်ဆိုတော့သူတော့အမှန်ကိုသိတယ်နော်သိခြင်းတရားရှိမသိတဲ့တရားတို့ရှာမယ်မသိတဲ့တရားကိုရှာမယ်ဆိုတော့နော်သူတို့တငယ်ချင်းနှစ်ယောက်ကိုတိုင်ပင်ရတာပဲဟုတ်လားမသိတဲ့တရားဘယ်မှာရှာမှာလဲသဗ္ဗုဒ္ဓိတ်တို့ကျလုံးရှာမှာပဲလိုက်ပြီးတော့ဟုတ်လားနာမည်ကြီးတဲ့စီအကုန်ကြောင်းမှာပဲဟုတ်လားသိရင်ရှိသလိုမသိတဲ့တရားလည်းရှိရမယ်တို့မသိတဲ့တရားကိုရှာမယ်ဒီကြောင်းနဲ့နှစ်ယောက်မသွားနဲ့ဟုတ်လားလမ်းတစ်ခုတည်းကိုနှစ်ယောက်သွားရင်တော့ရနိုင်ပါမလားမရပါဘူးကဲဘယ်လိုလုပ်မလဲတယောက်ကလည်းမင်းလည်းသွားရှာပေါ့ငါလည်းဒီလမ်းရှာမှာပေါ့ဒါမှမြန်ရမှာလေမြန်သိတော့မြန်မသေးတဲ့တရားမရနိုင်ဘူးလားတယောက်တည်းအလုပ်လုပ်တာနဲ့နှစ်ယောက်အလုပ်လုပ်တာတလန်းနဲ့အလုပ်လုပ်တာနဲ့လည်းလောက်ခွဲလို့မှာပေါ့ဟုတ်လားနော်တရားရှာကြမယ်ဆိုတော့သဘူတိတ်ရုံးလုံးမှာအိန္ဒိယနိုင်ငံမှာဟိုတော့ဘုရားမပုတ်ငါဘုရားလည်းပုတ်ငါစားရှိတယ်ဖြစ်ခါစားရပ်ပိုင်းမရှိသေးတော့ပေါ့ဟုတ်လားအဲ့တော့ကအိန္ဒိယနိုင်ငံမှာဘုရားတွေပို့နေတာအများကြီးရှိတယ်နော်ပုရဏကတ္တပပြီးတော့ဂိုင်းဆရာကြီးတွေပေါ့နာမည်ကြီးတဲ့ဒီလိုပေါ့လေဒီမှာဒီဟောနေပေါ့ဒီမှာတက္ကသိုလ်တွေပါလေဖွင့်ထားတဲ့ဂိုင်းဟုတ်လားဘာကြီးလဲလူတွေပါလေအဲ့မှာမသွားကြဘူးလားစီကားဘူးလားစီကားပါအဲ့လိုပေါ့အဲ့လိုစီကားတဲ့နေရာကြီးတွေနာမည်ကြီးတဲ့နေရာတွေကိုသူများအကုန်လုံးသွားတယ်မသေးတဲ့တရားရှာတာတွေ့လားမတွေ့ပါဘူးအတွေ့ဘူးသဘူတိတ်ဒီကျွန်းလုံးကိုမှကြံတယ်ပဲကောင်းတဲ့နာမည်ကြီးတဲ့ဟူဒီနေရာကများအကုန်ရောက်တာပဲဟုတ်လားနာမည်ကြီးလောကမှာနာမည်ကြီးနေတဲ့ဟူတော့များသူတို့အကုန်လုံးရောက်တာပဲမသေးတဲ့တရားရှာလာမတွေ့သေးဘူးဒါပေမဲ့ဘုရားပွင့်လို့ဘုရားကမိဂရာဟောမှာပါလေဓမ္မစကြာတရားဟောတယ်ပိဿဝဂ္ဂိ5ဦးပါဟုတ်လားပိဿဝဂ္ဂိ5ဦးကိုတရားဟောဓမ္မစကြာဟောတရားဟောတယ်သစ္စာလေးပါးတရားဟောတာပါပဲဟုတ်လားသစ္စာလေးပါးတရားဟောတော့လူတွေအဲ့မဲ့လူတွေကကိုဏညဆိုတဲ့ပုံနာကဘာဖြစ်သွားလဲသောတာပန်ဖြစ်သွားတယ်အညာတိကိုဏညောဟုတ်လားအညာတိကိုဏညောကိုဏညတိအညာတိသစ္စာလေးပါးကိုသိသွားပြီသစ္စာလေးပါးသိတော့သောတာပန်ဖြစ်သွားပြီးတော့နိဗ္ဗာန်မြင်သွားပြီပေါ့ဟုတ်လားဒီပြင်၄ယောက်ကမြင်သေးလားမမြင်သေးဘူးပညာကိုဏညကတော့ဆူတောင်းနဲ့လာတယ်လေသူကဘာဆူတောင်းတာလဲတရားဥရဖို့ဟုတ်လားဘာဥရဖို့တရားဥရအစောဆုံးလူဘဝမှာသူအစောဆုံးရဖို့အစောဆုံးကိုလူကျုံလားလူကျုံအဥဆုံးလူကျင်တာလေတရားဥရဖို့ရတယ်သူက
Yare Hole Jampia, let this only for Holiday Gonja Yare. Jamari, Luna Jamari Yada, the same Sigri love, Papitale, Aria Durogani Pitway Pale, Dora Bandagaga, Nagani Pitwajara, Blale, the same Sigri, Padia Hole, Damaseja, Hola, that's Alibaga, Damaseja, Salon Horaga, that's Ali, Damaseja. Damaseja, Raga, they are Lenny, Kuha, could it be on Lenny Lumber? Yadavila, Kadaba Pia, Dana Roma, Eva Kadaba Pia, Dana Goba, the answer there, Yadavili, General de Sidila, Lulu Logama, Lulogama, Michigavili, Machida Doja, the area, Yadavili, Piazza Redeja, Payabono, Payaga, Savila, Mohula, they are Zazon for the message, they are Lenny, Kudo, Yadavila, Yadu, no, Vero Yamla. Dana Guema Yam, Dana Surala, Yesira, none Nada, Ningada, Biora, for a Netamaya, Giorgi, Janela, Netam, not Janita, no? I'm a Dana Suraka, so much Dana de Lubi Mabiora, no? Pale. Lubima, Nabi Maro, Sisi Piano, let them appear at Davagari, Nadi, Nyaisi. Dora Wadabo Maga, Kababonga, Miazaga, Nadiga. Duro Piasian Bom Miazaga, Buddha Davagari, Miazachi, Nabi Mara, Dana Guebo, Ola, Lubi Mara Bale, Dana Piazzo, Madi, Magena Buso and Bale, Dana Guere, Piaga Gayaga Madana Divo. Waziga Madana Divo, Manoga Madana Divo, Jim Kennedy, Majena Robusoya, and Dana, Dana Rabale, a Soma, Gayagan gone, Somare, Waziga gone, Soma, Manogan gone, Somare. Somare then Gayagama Pia, Somari, and Lady, Delighted and Lila Bo, no? Mano Wazigama Mano, Gamboya de Bale. The legend and the Jenny so no, was in my Dadana Divula, Dila Dadana, the legend, no? Dila Dadana, Dila de Calra, I just did a gem between, Dadana Rasidilla, Dadana beautiful, beautiful, Dadana Buma, Gangaman, no? Dadana Raga, Soma, Gayagan, Somare, Wazigan gone, Somare, Manogan gone, Somare, Somare than Lira go Vale. Dana, you there, Dana, the unlocked the corridor, no? I just did a magenta also in Dana Sidilla, Dana beautiful over it, no? And the guy can know the gun of Dila Gens and Dila Dana and Dila Dana view are there. Manogan or Tamari Dana and Pina Dana and Lima, Manoma, Dana Dime. Tamari General Majembu, Pina General Majembu, no? Manoma, Dana Didila, and he's a Liga, Manova. Pina Gente, Tamari Gente, Mehola, Tamari Dadana, Pina Dana Nima, Manogan, Gamali, Hola, I'm Nogan Gamwa, Yimjibula, Tajamo, I did the name Magenta also, eh? Dana, Masido, Payale, that don't appear, that don't Yasiba. Bring it from Masanga in the Riama, Balafaya, the Villa Davagari, Miaza Masibula, see the Fiaga and Nida Buguri, Miaza, she de no, Nabanja, Kuchajara, Sidila, never before, Nene Baba, the Kuma, Jambio, she did a Davija, Lomore, Badandara, Enyaditia for a bale, Tadaroma, the Ba, Chado, you see the Buguri, Bale. Enya Dedia, Dana Babu, call it. I thought Dana Baburia, Bale, Lamu Babi. Lamu Dorekaja, Dana Suraga, Masido, in the Riama, Masido, Koa, Buddha Bada, Luda, Yaman, and Algora Bada, Hogala, Hoda Luamiala, Moda Luamiala, Moda Nene Vale, your wife, Hola. Jenny Lucido, Mageni Lucilla, Dana D unload that Lucida, Madi unloaded Lucida, no? A Dana beautiful bottle. Piani Deli, the young Sony Dagara, Danica busy call it, Vale, Danica, Dana Godinu Vale, a Saudi Lora, the Saudi Messibele, Danaga,
Dana meeting needed a pair of computer by Swan Dengan Johnson. Swan Dengan Johnson, Swans of Benefit Swango, the long young China Chango, Argo below, they were doing that Song and Saba, the Yes of the Billy. The way Billy and Swan do it, we are of Hola. Swanny Piaga, computer, Hola. Sunny computer, Lujaula, Long Jude, Bill Jude, Son Jude, Son Gadaga, Swan to a Aloma Moeno. She don't cheat on the tongue with Balo, Abu, Baloma, Song and Sam, Paint the Bus or no. They went the A1, the A2, they even do it enough. Paint the bad Julians Rashida. Paint the bad Julians or Song and Sada would Jim was to that, no? I couldn't say good Mayama Jendaga. Paya letter of Mapia, Daram Mandida, Yahandori, Baludale. Song and Sada. I took her up, paint the bad Julian quarter. To the boat one day, the low was Sunday Masabu. Or I don't pay a letter on my son, she was Agan, no, Gana son, boiled and she was no pay a letter them. No? A Sonny Gomasabu, a Miran Balagale. Song can Zara, some, no? Song can Zara, a Miran Julian was out there, being the bad Julian Rasidale. Now, some can do one, a Miran was Song and Zara. Hola, Taga being a bad Julian Corre. Now, by a good day, Julian, that I name as Zara go. Most of the Jensen era, Miaga, Julian's rock, Billy that go, card birthday that the Wogo Valley. Do the boat, not Dilla by Madonna, no? A Dilla Geneva. Then I lay this every Jews this every then I don't ever sound it. We need to do I see that we need this race on a different Harry, Lucan Loyale, those are no yard. During this race in Ballet, different than a Lumacana Paula, different than any way, Taga during this day, Mahodo, Taga, Jagapia, Darama. Kangoma Bajan, body, Miasa, Shigava, Hola, Chiamagada Vajis and Bloggy, Durian Satum Balunjan, Hola, Durian up and a ballet, Satum Adin, Doya, the money there, Dodan money there, Divian money there, Ahoharigan there, the Kuyan of Gono, Mayan, no? Pero Ega Nidza to the John McKenna, a Miran Tiny there. Hola, Ballet. John, one of the Tido, a Miran Balugale, and they bound to a sister, you get Eggman, made penny, made as a John McKenna, no? John, Aiden and Matida, hola, but Vanilla nearly. Necessary, no? Then let's see the hola. During Saudi the Pogori Yorba, during the Gatawari, Gono Jen and the Dugo to cope the Jenna Pogori, Miasa Misicula, Jen, the Allo Jenna Boyadwer, Payama, Payadara, Jen Yadwar Pogori, Bohola, Jena Jen Male, Vina Yamala, Idea Boyadwer, Sien Dadi Bogara, the Vitavogati, Miasa Sida. Hola, Jen Mogala, the Goyama, the Mari Gaulo, Chiller, the Goyama. No, Magna yet the Vitavogari Mishula. See there, since do yet the video. Shema Gadwa, the Vitavogari Mishula. See there, since Pia Toma Davogari, Miaza Bobola, I'm a Danga Sugo Vale. Nobody Bana, I Danga Roriga, Gonga, Jenne, Hola. Uzubadi Bana, Nebango Champion Dana, Dwaboya, Jenna, Bohola. Pero, Nyaya Brebana, Bago Divole. Menyan, Ponyan, Nevan, Nevan will be both Jenna, Bohola. Pero Damiti Bribana, you the Pimbo Jenna. I generally say a jungle, don't go and live on a bit on a Bogoa, Ahunia go, Bahunia go, Davinia go, Ensilicama, Chico that go, Ponya Keda go, Daga, Udo Gambu, you are there, me gone to Pet, Aria Dangariga Vale. The Mulemboa, you be a Lugana Bogoria, Jogo, Naza, Mayanagula, and Naza, the Bonya Keda Gonakida, Dobri Bana, a sign of Gonone, Bizo Munomudo, Danga Rosabale, a bomb to go, a pony, you're a move, no? Fabiola, Bogu, you're a Payamusi, Danga Surabale, Payamusi, Danga, a bomb to Bago Generale, Nevan Yabo.
တရားဒီလာကျင့်စဉ်တမာတိကျင့်စဉ်ပညာကျင့်စဉ်တွေကျင့်နေတဲ့ပုဂ္ဂိုလ်တွေကိုအပေါင်းကိုပါလဲသံဃာခေါ်တယ်ပေါ့ဟုတ်လားကျင့်ပြီးတဲ့ပုဂ္ဂိုလ်တော့တိက္ခခေါ်တယ်ကျင့်စဉ်တုတ်ကတော့တိက္ခကျင့်ပြီးတော့ယဟန္တာဖြစ်တဲ့ပုဂ္ဂိုလ်တော့ပါလဲအတ္တခပုဂ္ဂိုလ်ကိစ္စပြီးပေါ်တော့ကိစ္စပြီးတဲ့ပုဂ္ဂိုလ်နဲ့ကိစ္စမပြီးတဲ့ပုဂ္ဂိုလ်ပေါ့ဟုတ်လားအလုံးလုံးနေတာပဲဟုတ်လားဘာဖြစ်ကြလဲတန်တရားဝဆင်းရဲ့ဒုက္ခမှာလွတ်ကြောင်းဖြစ်တဲ့အလုပ်တွေလုပ်နေတာပဲလွတ်တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်လွတ်အောင်ကျင့်နေတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ပေါ့နော်မလွတ်တဲ့ပုဂ္ဂိုလ်တွေလည်းမရှိဘူးလားရှိပါဘူးကျင့်နေကြတာပဲကြည်ရွယ်ချက်ကဘာလဲအိုနာတိလို့ဖို့မတရားဖြစ်တဲ့ရက်ပဲအဲ့ဒီမတရားတရားကိုရှာမှာပဲလူနဲ့ရှာမှာလဲရှင်တာရိပုတ္တရာအလောင်းနဲ့ရှင်မောက္ခဏအလောင်းတာဝိကဉာဏ်ရတာမမှန်ဘူးလားမှန်ပါဘူးကဲတာဝိကယူရပြီလားဓမ္မတာဝိကဟုတ်လားအိုမယ်နာမယ်သိမယ်မအိုခင်မနာခင်မသိခင်ငါမသိတဲ့တရားရအောင်ရှာမယ်ဆိုတဲ့သန္နမဖြစ်ချင်ဘူးလားဖြစ်ချင်ပါဘူးဘယ်တော့ဖြစ်မလဲဟမ်အဲ့တော့ဖြစ်မလဲဖြစ်ဖို့တော့မလိုဘူးလားဖြစ်ဖို့လိုတယ်ကဲအိုခြင်းဆင်းရဲနာခြင်းဆင်းရဲသိခြင်းဆင်းရဲတွေလွတ်တဲ့နေရာတော့ဘယ်မှာလဲနိဗ္ဗာန်အိုနာသေးလေးဖြစ်နေတာဘာကြောင့်လဲမသိလို့ပဲတာဝကညာမရလို့ဟုတ်လားအမှန်ကိုမသိတော့လေအမှန်ကိုမသိတော့သဘောမကျဘူးလားသဘောကျတော့စွဲတယ်စွဲရင်တော့အလုံးလုံးကြအောင်ပါပဲကောင်းတာလုပ်လဲဆက်မှာပဲမကောင်းတာလုပ်လဲဆက်မှာပဲကောင်းတာလုပ်ဆက်တော့ကောင်းတဲ့ဘဝကြီးရမယ်ဟုတ်လားမကောင်းတာလုပ်တော့မကောင်းတဲ့ဘဝကြီးရမယ်အကြောင်းကျိုးဆက်နေပြီဆိုရင်တန်တရားလဲနေမှာပဲတန်တရားလဲပြီဆိုရင်တော့အိုခြင်းဆင်းရဲနာခြင်းဆင်းရဲသိခြင်းဆင်းရဲတောကပဋိဒေဝဆိုတော့မီးတစ်ဆက်တစ်မျိုးကလောင်းနေတာမီးတွေကလောင်းမှမသိဘူးရာဂမီးလောဘမီးဒေါသမီးမောဟမီးနော်လောဘဒေါသမောဟပြီးတော့ဇာတိမီပါလဲဇာတိဆိုတာဖြစ်တာလူဖြစ်တာနတ်ဖြစ်တာဗြဟ္မာဖြစ်တာအပေလုံးဝသာဖြစ်တာကိုမြင်ပါလဲဇာတိဆိုတာပါလဲဖြစ်တာလဲဒုက္ခလို့မြင်ဖို့လိုတယ်နော်ဘုရားစိုက်တော်သူတော်ကောင်းတွေကမြင်တယ်ကိုကမြင်ပြီလားမမြင်သေးမြင်အောင်ကြည့်ဖို့တော့မလိုဘူးလားဇာတိပြီးဒုက္ခလို့ဘုရားကမဟုတ်ဘူးလားဘယ်မှာဟောတယ်လဲအစာဆုံးတရားမှာဘယ်တော့အစာဆုံးတရားကဘယ်မှာဟောတယ်လဲသမက်သက်တာဘယ်နှမှာဟောတယ်လဲမိဂရာဘယ်သူဟောတာလဲဟောတယ်တရားလည်းသိတယ်နေရာလည်းသိတယ်မမှန်ဘူးလားဇာတိပိဒုက္ခဇရာပိပါလဲဇာတိဇရာကာရဏဗျာတိမရဏသောကပဋိဒေဝဒုက္ခဒေါမနဥပါယတာတံဘဝန္တိဧဝမေတ္တဧဝရတဒုက္ခပန္နတသမုဒယောဟောတိလို့ပြောတာမှန်လားကဲသိတာများလားမသိတာများလားသိတာများတော့ပြောရအောင်ညာသိဖို့လိုတယ်ပေါ့သိဖို့ဘုရားဟောတဲ့တရားတွေကိုသိဖို့လိုတယ်သိရင်ဉာဏ်ရှင်တဲ့ကုသိုလ်တွေရမှာလေမသိရလားမရပါဘူးကဲမိရလောင်းတယ်လောဘမိဒေါသမမိမာမိပြီးတော့ဇာတိမိသရာမိဗျာတိမိမရဏမိတောကမိတောကပုရိဧဗလာပဋိဒေဝမိဒုက္ခကိုဆင်းရဲတဲ့မိဒေါမနတစိတ်ဆင်းရဲတဲ့မိဥပါယတပြင်းစွာပူလောင်ရတဲ့မိတွေကဲဒီဘဝနဲ့လောင်တာလားဟုတ်ပါဘူးဘဝဆက်တိုင်းလာမယ်ဆိုတော့အဲ့လိုသိနေမကောင်းဘူးလားဒုက္ခခန္ဓာတဒုက္ခအပိုက်သမုဒယဖြစ်ခြင်းတွေဟောဒီဖြစ်ဘာကြောင့်လဲမသိလို့ဖြစ်တာပဲဟုတ်လားဒါတရားဘာကြောင့်ဖြစ်တယ်လဲမသိလို့ဖြစ်တာမသိတော့တွေ့တာတော့ဆွဲတယ်မသိတာကအဝိဇ္ဇာတွေ့တာကတဏှာဆွဲလာတာကဥပါဒာဟုတ်လားဥပါဒာနဲ့ဆွဲပြီးဆိုရင်ကံနေလို့တယ်ကုသိုလ်ကံအကုသိုလ်ကံကြောင့်ကာမဘဝပစ္စယဇာတိကံနေရှိပြီဆိုရင်ဇာတိမရဘူးလားဇာတိရပြီဆိုရင်သရမရဏတောကတွေမလာနိုင်ဘူးလားအဲ့လိုသိနေပြီဆိုတနေ့တစ်ခါလောက်သိဖို့တော့မလိုဘူးလားတနေ့တစ်ခါကိုသိရင်တော့ကောင်းတယ်ပေါ့သိအောင်လုပ်ဖို့လည်းလိုတယ်ပေါ့နော်ရပြီနော်တာဝကညာရဖို့လိုတယ်အမှန်တည်းသိဖို့လိုတယ်ပေါ့အဲ့ဒါမှမသေးတဲ့နေရာရမယ်မသေးတဲ့နေရာမရှာကြဘူးလားမသေးတဲ့နေရာမရောက်ချင်ဘူးလားကဲသေးတဲ့နေရာလည်းသိသွားပြီလား30ပုံလုံးကအသေးမလွတ်တော့ဘူးဟုတ်လားအဲ့လိုသိရင်မကောင်းဘူးလားကောင်းတယ်ကဲအဝိဇ္ဇာនិရောဓ
သင်္ခါရနိရောဓမသိမှုချုပ်သွားပြီဆိုသင်္ခါရလေးလည်းချုပ်မှာပဲသိအောင်လုပ်နော်အဲဒီကဒုက္ခတွေကဘာကြောင့်ဖြစ်တာလဲမသိလို့ဖြစ်တာပဲမသိတာကဘာလဲအဝိဇ္ဇာမောဟနော်မောဟကတန်တရားတစ်ချောင်းလုံးဖုံးလာတာခုလဲဖုံးအဲ့ဒီဖုံးကြီးဖုံးဖို့ဗုဒ္ဓဆိုတဲ့ဘုရားဖြစ်လာတာဘုရားဆိုတာဘာလဲအမှန်တည်းသိဖို့မလိုဘူးလားဆင်းရဲတာ30ပုံလုံးကိုဒုက္ခလို့သိအောင်လုပ်ပါဟုတ်လား30ပုံလုံးကဘာလဲဒုက္ခဘာကြောင့်လဲအိုနာတယ်မလို့ဒုက္ခအိုခြင်းအဲ့ဒီ30ပုံလုံးကလူတွေကိုကြည့်ပါဟုတ်လားကြည့်တဲ့အခါဇာတိဒုက္ခသရဒုက္ခဗျာတိဒုက္ခမရဏသောကပတိဒေဝတွေအေးပြီလားမအေးတော့ဒုက္ခတွေလို့သိရင်မကောင်းဘူးလားကောင်းတယ်အဲ့လိုကောင်းတယ်သိအောင်သိရင်မသိတဲ့တရားကိုရှားနေတာပဲမသိရင်တော့မသိတဲ့နေရာသိတဲ့နေရာမဟုတ်ဘူးအမြဲတမ်းသိတဲ့သိနေရာပါပဲဘာကြောင့်လို့မသိလို့ဟုတ်လားအဲဆရာဘုန်းကသိဖို့ဒုက္ခလည်းသိဖို့ဒုက္ခကိုယ်ကြောင့်လည်းမဟုတ်သူများကြောင့်လည်းမဟုတ်ဖန်ဆင်းခြင်းကြောင့်ဖြစ်တယ်ကဲတင်းရှင်းကြောင့်ဖြစ်တယ်မဟုတ်ဘူးအကြောင်းမရှိဘဲနဲ့ဖြစ်တာလည်းမဟုတ်ဘူးဘာကြောင့်ဖြစ်တာလဲမသိလို့ဖြစ်တယ်မသိတော့တွေ့တာလို့ဖြစ်တွေ့တာကြဘူးလားတွေ့တာလို့ဖြစ်တယ်တွေ့တာတော့မစွဲဘူးလားစွဲတယ်စွဲပြီးတော့အလုံးလုံးတယ်လေဘာတွေနဲ့လို့ကိုယ်နဲ့လုပ်တယ်ပါးစပ်နဲ့လုပ်တယ်စိတ်နဲ့လုပ်တယ်သင်္ခါရကိုယ်ရင်လားတတ္တဝါတိုင်းလားကောင်းတာလုပ်တော့ကုသိုလ်မကောင်းတာလုပ်တော့အကုသိုလ်ကုသိုလ်ကြောင့်29ပုံရောက်မယ်အကုသိုလ်ကြောင့်အကြောင်းကြောင့်အကျိုးအကြောင်းရှိနေရင်အကြောင်းကိုတော့ဒုက္ခဖြစ်ကြောင်းလို့သိရမယ်အကျိုးကိုတော့ဒုက္ခလို့သိရမယ်သိတာများလားမသိတာများလားသိတာများဟမ်ယေဓမ္မာဟိတုပပပါလို့မြတ်စွာဘုရားဟောတယ်လေယေဓမ္မာအကျင့်ယုံနံတို့သည်ဒါလူဘဝနတ်ဘဝဗြဟ္မဘဝတို့သည်ဟိတုပပပါအကြောင်းကြောင့်ဖြစ်တယ်အကြောင်းကိုသိဖို့မလိုဘူးလားအကြောင်းကဘာလဲအဝိဇ္ဇာမသိတာတွေ့တာတဏှာဆွဲလန်းတာဥပါဒံအဝိဇ္ဇာတဏှာတွေဥပါဒံတွေရှိပြီးတော့ကာယကံဝစီကံမနောကံလောက်တာကဘာလဲကံကောင်းတာလောက်တော့ကုသိုလ်ကံမကောင်းတာလောက်တော့အကုသိုလ်ကံအဲကမ္မန္တတ္တိဝိပဿတိကံဒီတတ္တဝါတွေဖြစ်ကြောင်းမဟုတ်ဘူးလားကုသိုလ်ကံကြောင့်20ကောင်းတဲ့သုပတိဘုံရောက်မယ်အကုသိုလ်ကံကြောင့်ဒုက္ခတိဘုံရောက်မယ်အကြောင်းကြောင့်အကြောင်းမှန်အကျိုးမှန်သိဖို့မလိုဘူးလားအကြောင်းကိုတော့ဆင်းရဲကြောင်းလို့သိအကျိုးကိုတော့ဆင်းရဲတာလို့သိရင်ဉာဏ်ရှင်တယ်ဟုတ်လားဉာဏ်ရှင်တဲ့ကုသိုလ်မရဘူးလားအဲပါရမီဖြည့်မှာဘာပါရမီလဲပညာပါရမီရေးကြည့်တယ်နော်ရပြီလားဖြစ်တယ်မလားဆင်းရဲကြောင်းလုံးနေသိပြီဆင်းရဲမှာပဲနော်ဆင်းရဲတာလည်းသိပြီဆင်းရဲကြောင်းလည်းသိနေတော့ဉာဏ်နဲ့ရှင်တဲ့ဉာဏ်နဲ့တံမြုပ်မဖြစ်ဘူးလားဖြစ်ပါဘူးအဲဉာဏ်နဲ့ရှင်တံမြုပ်ဖြစ်လို့လေဆင်းရဲကြောင်းလုံးနေသိပြီဆင်းရဲမှာပဲဆင်းရဲကြောင်းမလို့ရင်ဆင်းရဲအောင်မလားကဲဆင်းရဲတာဘာကြောင့်လဲမသိလို့ဟောဆင်းရဲတာကိုသိနေပြီ30ပုံလုံးကိုဆင်းရဲတာလို့သိနေပြီဆိုရင်တော့ဆင်းရဲကြောင်းကိုပယ်နေတာပဲတရင်ကစမှာဘာရစမှာလဲတခဏသိရင်တခဏပယ်ဘူးလားအဲ့လိုသိရမှာအဲ့လိုသိအောင်ကြည့်ရမှာနော်အဲ့လိုသိရင်တွေ့သေးလားဆွဲသေးလားအဲ့လိုပေါ့အဲ့အချိန်များများတရင်ငါပေါင်းများစွာရအောင်လို့မှာတရင်ငါပေါင်းများစွာကနေကြာဝိက္ခမနာရမယ်နော်ဝိက္ခမနာပေါင်းများစွာကနေသမုတ်စေတာအမြတ်အဝိဇ္ဇာတဏှာဥပါဒတွေကိလေသာတွေချုပ်သွားပြီအကြောင်းချုပ်ရင်ဣတိဣမသမေအတ္တိဣဒံနာဟောတိဖြစ်မယ်ဣတိဣမသေတံအဝိဇ္ဇာဆိုင်သောအကြောင်းတရားသည်အတ္တိမရှိခဲ့သောဣဒံဤယုံနာဆိုတဲ့ဒုက္ခတွေလောင်းမလားအကြောင်းမရှိရင်အကျိုးမရှိဘူးနောက်ပဲအကြောင်းလည်းမရှိအကျိုးလည်းမရှိဆင်းရဲကြောင်းလည်းမရှိဆင်းရဲတာလည်းမရှိတဲ့နေရာနိရောဓသစ္စာဆိုတာသိလားနိရောဓဆိုတာဘာလဲချုပ်တာနိရောဓဆိုတာဘာလဲအားရချုပ်ဒုက္ခတွေချုပ်တယ်ဒုက္ခဖြစ်ကြောင်းတွေချုပ်တဲ့နေရာအဲ့ကြတော့အိုနာတိရှိသေးလားရှိပါဘူးသွားရင်မလားရှိပါဘူးဘယ်တော့သွားမလဲအဲ့ရောက်သွားမှာမတရားရှာမလေးမတည်တဲ့နေရာသွားမလေးဘာနဲ့သွားမလဲဉာဏ်နဲ့ဘာပါရမီပညာပါရမီဖြစ်ရမှာနော်ပါရမီဖြစ်တတ်ဖို့ပြောတာနော်ဒါနပါရမီသီလပါရမီသမာဓိပါရမီပညာပါရမီအဲ့ဒါပညာပါရမီအရေးကြီးဆုံးပဲအဲ့ဉာဏ်နဲ့ပဲသွားမှာပဲဉာဏ်မရှိရင်ဒါနလည်းမလုပ်တတ်ဘူးဉာဏ်မရှိတော့
တွေ့တာမယ်တွေ့တာတော့ဆွဲမယ်အကြောင်းလည်းဆွဲမယ်အကျိုးလည်းဆွဲမယ်အဲ့ကြတော့အိုနာတိလို့အောင်မလားအိုနာတိမရှိတယ်လေအိုခြင်းနာခြင်းသိခြင်းမရှိတဲ့နေရာရှာမှာအိုနာတိလွတ်တဲ့နေရာရှာမှာဆိုတော့သိခြင်းရှိသလိုမသိတဲ့နေရာမရှိဘူးလားမသိတဲ့နေရာရှာလို့ရပါမလားမသိရင်မရဘူးအိုနာတိမှမသိပဲနဲ့အိုနာတိမရှိတဲ့နေရာသိပါမလားအိုနာတိရှိတဲ့နေရာပါလေ30ပုံလုံးနော်ရပြီနော်ဉာဏ်ကိုရှာဉာဏ်နဲ့သွားမှာဘာနဲ့သွားမှာလဲဉာဏ်နဲ့သွားဘာမိဖြစ်ရမှာလဲပညာပါအမှန်သိတယ်ဆင်းရဲတာလည်းသိဆင်းရဲကြောင်းလည်းသိဆင်းရဲမရှိတဲ့နေရာလည်းတလေးတစ်ခါလောက်တော့သိအောင်လုပ်အောင်နော်ဆင်းရဲမရှိတဲ့နေရာရောက်ကြောင်းနဲ့သိရမယ်ရောက်ကြောင်းကဘာလဲဒါနသီလသမာဓိပညာပဲဟုတ်လားရပြီနော်သွားတယ်ပြီလားမသေးတဲ့နေရာရှာရပြီလားရသွားပြီလားလမ်းသိပါရှိတယ်လမ်းတော့သိပြီးမသွားဘူးဆိုရင်ရောက်ဘုရားကမက်ကခါကြီးမက်ကလမ်းကိုအခါကြီးပြောကြတယ်ဘုရားလမ်းပဲပြောတာလိုက်ပို့လားဘုရားကမဟုတ်ပါဘူးကဲတင်ရှင်မဟုတ်ဘူးဘုရားကဟုတ်လားဥဒ္ဓတို့ဘုရားကပါလဲကဲတင်ရှင်မဟုတ်လမ်းပဲပြတယ်ဟုတ်လားဒါကသွားရမယ်လမ်းဒါမှသွားရမယ်ဒါအမှန်တရားဒါကအမှားတရားဒါလို့ရမှာဒါမလို့ရမှာလို့ကိုယ်ပြောမသိဘူးလားသိပါတယ်သိတဲ့အတိုင်းပြောရမှာဆုံးတာကိုအဲ့သာသနာတွေနဲ့ဘုရားရဲ့အဆုံးအမတွေနဲ့အလုံးလုံးကြမှာပဲနော်သာသနာနဲ့တွေ့တယ်ဆိုတော့သာသနာနဲ့ကြုံတော့ကြုံတယ်မွတ်စလင်တွေလည်းကြုံတာခရိယာတွေလည်းကြုံတာပဲနော်တွေ့ဖို့လိုတယ်သီလနဲ့တွေ့တော့ကာယကံဝစီကံမှာသာသနာကြည့်မယ်သမာဓိနဲ့ပညာနဲ့တွေ့ရင်မနောမှာသာသနာကြည့်မယ်သာသနာရဲ့အဆုံးမှာပညာကျင့်စဉ်အဆုံးမှာသက်သာလေးပါးသိရင်နိဗ္ဗာန်မရဘူးလားမရပါဘူးကဲအဲ့ဒါပဲယုံနံကိုသိအောင်လုပ်ရမယ်အတုံးတဲ့ဘုံလုံးကယုံနဲ့နံပဲရှိတယ်ယုတ်ကိုမသိတော့ယုတ်ကိုအမှားမြင်တယ်နံကိုမသိတော့ဒိဋ္ဌိဆိုတာအမှားပဲနော်အဲ့ဒီဒိဋ္ဌိပြုတ်အောင်လုပ်အောင်ပါဘာပြုတ်အောင်မလဲဒိဋ္ဌိပြုတ်အောင်အတ္တဒိဋ္ဌိငါလို့ဆွဲတယ်ဟုတ်လားဘာကိုဆွဲလဲရုပ်ကိုဆွဲတာရှိတယ်ဝေဒနာခံစားမှုကိုဆွဲတာရှိတယ်သင်ညာမှတ်သားမှုကိုဆွဲတာရှိတယ်သင်္ခါရပြုလုပ်မှုကိုဆွဲတယ်သိမှုဝိညာဉ်လည်းမဆွဲဘူးလားဆွဲတာဘာကြောင့်ဆွဲလဲဥပါဒံခေါ်တော့ပေါ့နော်အလိုနဲ့ဆွဲတယ်ကာမုပါဒံဟုတ်လားဒိဋ္ဌုပါဒံအမြင်နဲ့ဆွဲတာဘာလဲဒိဋ္ဌုပါဒံအလေးကျင့်နဲ့ဆွဲတာကသီလပတုပါဒံအတ္တလို့ဆွဲတာကဘာလဲအတ္တဝါဥပါဒံအဲ့ခံဥပါဒံ၄ပါးအစွဲကံ၄ပါးယုံနာခန္ဓာ၅ပါးပဲအဲ့ခန္ဓာ၅ပါးကိုခန္ဓာ၅ပါးကိုအကျဉ်းချုပ်လိုက်တော့ဗာလဲယုံနဲ့နာပဲရှိတယ်ပေါ့ဟုတ်လားခန္ဓာ၅ပါးအကျဉ်းချုပ်လိုက်တော့အာရဏ12ပါးရှိတယ်ဗာလဲသက္ခုသက္ခာယရဏသောတာယရဏခန္ဓာယရဏသင်္ခါကာယယရဏရူပယရဏမနာဟရမနာယရဏပြီးတော့ဗာလဲအာရဏ6အတွန်းအာရဏနဲ့အပြင်အာရဏရူပါယုံမျိုးစုံကိုဗာလဲရူပါယရဏဟုတ်လားအတ္တမျိုးစုံကိုဗာလဲတတ္တယရဏအာရဏ12ပါးဓာတ်18ပါးလို့ရှိတယ်နော်အတွန်းအာရဏဓာတ်အတူတူပဲနော်ခန္ဓာ၅ပါးအကျဉ်းခန္ဓာ၅ပါးကိုအကျဉ်းချုပ်လိုက်တာယုံနာ2ပါးအကျဉ်းချက်လိုက်တော့ခန္ဓာ၅ပါးခန္ဓာ၅ပါးအကျဉ်းချက်လိုက်တော့အာရဏ12ပါးအာရဏ12ပါးအကျဉ်းချက်လိုက်တော့ဓာတ်18ပါးပဲရှိတယ်အဲ့ဟာကိုအကျဉ်းချုပ်လိုက်တော့ဗာလဲယုံနာပဲရှိတယ်နော်30ပုံလုံးကဗာလဲယုံနဲ့နာအာမရှိဘူးသူတော်ဘာယောက်ျားမိန်းမပုဂ္ဂိုလ်တ attva အတ္တကောင်လိဗ္ဗကောင်လူကောင်နတ်ကောင်ဗြဟ္မာဆိုတာကမရှိဘူးမရှိတာကဗာလဲယုံနာပဲရှိတယ်အဲယုံနာစွဲကြတာပဲဟုတ်လားစွဲနေပြီဒိဋ္ဌိကကတ်လားကတ်တယ်ပေါ့အဲ့ကတ်ပြီဒုက္ခမအိုရဘူးမသေးတဲ့နေရာမရောက်နိုင်ဘူးနော်ဒါသွားတတ်ဖို့တော့လိုတယ်ဘုရားသားနဲ့ကြုံတဲ့ခါမှာဘုရားရဲ့အမွေနည်းဖြစ်တဲ့ပညာကျင့်စဉ်တွေရဖို့လိုတယ်နော်ဘဝတာအချိန်နဲ့ကုန်သွားမယ်ဒီနေ့တစ်နှစ်ကုန်သွားပြီဟုတ်လားဟုတ်ပါဗျာဘာကုန်သွားပဲဒီနေ့ပြောင်းတယ်သင်္ကမန္တာသရတန္တာဟုတ်တာမရဏတန္တိကာကာလပက္ခသံတော်ဝိယကာလောခယိသူဝေဥပမာဖြင့်ပြောတယ်ပေါ့ဟုတ်လားကာလပက္ခသံတော်ဝိယလာသုတ်ပက္ခချိန်ကာလ၌လာမင်းအရေးတဆေးပြေစုပ်ပြပြရုပ်တယ်လို့ဟုတ်လားလာမင်းလေလာတော့လာရက်လာပြေသွားပြီဟုတ်လားလာပြေနေဆိုတာလာပြေသွားပြီလေလာသုတ်နေကြတော့လာဆုပ်ရတယ်တဖြည်းဖြည်းစုပ်စုပ်မသွားဘူးလားဟမ်လာမြင်အရေးတဖြည်းဖြည်းဆုပ်ပြပြရုပ်တယ်လို့ဆုပ်ရုပ်တယ်လို့ပေါ့ဟုတ်လား
ကာလောအချိန်ကာလလေးဒီကုန်းနေရလားကုန်းတို့နေရလားကဲလူဘဝရပြီလေလူဘဝကလေးဘဝနဲ့ခုဘယ်လောက်ရှိသွားလဲလူဘဝရတယ်ဆိုလူဘဝတက်တန်းက85နှစ်တန်းပါပဲဟုတ်လားတဏှာစိတ်နေရတဲ့ပုဂ္ဂိုလ်က80ကုသိုလ်ကောင်းလို့ဗာလဲ180 90ပေါ်နေရတာရှိပါတယ်ဒါကအစိတ်ပေါ်ကတိလာတွေကောင်းလို့အကြောင်းကောင်းလို့အကျိုးကောင်းတာပဲเนาะအဲ့လိုမှမဟုတ်ရင်တော့လူဘဝရပြီဇာတိပေါ့ဇာတိဖြစ်သွားပြီဆိုရင်ဗာလဲလူဘဝကလေးဘဝနဲ့ပြီးကနေပါနေဗာလဲစောင့်ရှောက်ထိမ့်သိမ့်လာတော့ဘာဖြစ်တော့ကျေးဇူးရှင်ကဗာလဲမိဘနှစ်ပါးကနေထိမ့်သိမ့်စောင့်ရှောက်လာတော့ကလေးဘဝနဲ့ကြည့်လိုက်တော့ဗာလဲအတန်းနေလဲအကြောင်းပေါ်နေလဲဒီတိုင်းပေါ့သေသေးချာကြည့်ပေါ့ဟုတ်လားဖြည်းဖြည်းဖြတ်သန်းလာတဲ့အချိန်ကာလလေးမရှိဘူးလားရှိပါအချိန်ကာလလေးကုန်းနေရလားဘယ်မှာပေါ်နေလဲကုန်းနေတာလေလူဘဝအချိန်ကြီးကုန်းနေတာမဟုတ်ဘူးလားကလေးဘဝလည်းကုန်းခဲ့ပြီးတော့ကောကျောင်းသားဘဝလည်းကုန်းခဲ့လူဘဝလည်းကုန်းလာပြီးခုဘယ်ဘဝလည်းရောက်နေပြီဦးတဲ့ဘဝရောက်အဲကုန်းနေတာလေဟုတ်လားကုန်းနေတော့ဘယ်နှထံရောက်သွားပြီလဲဒီကနေ့အဲ့လိုကြည့်ဖို့လိုတယ်ပေါ့ဟုတ်လားသင်္ကမန္တာပြောင်းနေတာပဲအချိန်ကြီးပြောင်းနေသင်္ကမန္တာသရာနှစ်တည်းနှစ်ကိုလာစားတယ်လကိုရက်စားတယ်ချိန်ကိုနာရီတွေစားနာရီကိုမိနစ်တွေကစားတာပဲဟုတ်လားအမြဲတမ်းပါလေအချိန်ကြီးကဂုံနေတယ်ဟုတ်လားသရာတန္တာအရွယ်ကကိုင်းခါကပါလေအရွယ်ကမှိုင်းခါကကိုင်းနေပြန်ဟုတ်လားလူကြည့်လာပြီဆိုရင်တော့အောက်ကိုဘာပစ္စည်းကြောက်လို့ရှားနေတယ်လို့ပဲတွေ့ဘူးလားတွေ့ဘူးလားတို့ဟုတ်တယ်လေကိုင်းဘာဖြစ်နေတာကိုင်းအိုးနေတယ်အိုးရကမှိုင်းခါကကိုင်းလို့သင်္မေနိုင်ငံပဲတို့ဗလဲပြေးသွားနေတယ်လားစုပ်နေတာလားစုပ်နေပါသရတန္တဟုတ်တာဟုတ်လားဟောဒီကစားခုတည်ကြအောင်တွက်စားလေးတော့ကြည့်လို့ပေါ့ဖွားကလူဘဝရောက်ခဲ့တဲ့ကတည်းကကြည့်လိုက်တော့ဗာလေနောက်ဆုံးဘဝရောက်နေပြီဗာလေနောက်ဆုံးအချိန်နောက်ဆုံးဖြစ်နေတာဖြစ်နေပြီပေါ့နော်အချိန်ကကုန်နေပြီပေါ့ဟုတ်လားလာမင်းအရေးတစ်စစ်ချုပ်လာကြီးကအဲ့မဲ့လာမင်းအယောင်ရှိသေးလားမရှိတော့ဘူးမရှိတော့ကုန်တော့ပဲအဲ့လိုပဲဘဝတစ်လျှောက်လုံးမှာလူဘဝရတဲ့အချိန်တွေကဗလဲကုန်သွားပြီအဲ့လိုကုန်းသွားတယ်လေတန်ဝေကညံနေရဖို့မလိုဘူးလားကိုယ်ရင်မဟုတ်ဘူးတတ္တဝါတိုင်းကိုကြည့်ရမှာကိုယ်ရင်လားမဟုတ်ပါဘူးအကုန်လုံးကိုကြည့်ရမှာနော်ဘာလဲကြည့်ရမှာလဲဉာဏ်မျက်စိသက္ကုံဥဒ္ဒပါဠိပြောင်းတော့မှာဘာလဲဉာဏ်မျက်စိနဲ့ကြည့်ရမယ်ကဲမျက်စိကကောင်းနေပြီလားကောင်းပါဟမ်ဟုတ်ပြီဉာဏ်မျက်စိလေရပြီလားမရသေးပါဘူးဉာဏ်မျက်စိရအောင်လို့အဲ့ဒါပဲအဓိကပဲနော်တို့မို့ဆိုတော့မအိုတဲ့နေရာမသေးတဲ့နေရာရှာလို့ရမှာမဟုတ်ဘူးဟုတ်လေရဖို့ရတဲ့ဖို့ရတယ်မှန်ဘူးလားသရတနာဟုတ်တာမရဏတန္တိကသေမဲ့နိုင်ငံဘက်တို့အမြဲတမ်းပါလေခုံဆိုင်ပြေးသွားရလားနေတာအမြဲတမ်းပြေးနေတာပဲဘယ်မှာပြေးနေလဲသေမဲ့စီကိုအမြဲတမ်းပြေးနေတာပဲဟုတ်လားကာလပက္ခသံတော်ဝိယကာလောခyiသူဝေတစ်ကိုလာစားတယ်လကိုရက်စားတယ်ရက်ကိုနာရီစားတယ်နာရီကိုမိနစ်စားတယ်မိနစ်ကိုပါလေအဲဒါလိုအကုန်လုံးချိန်နေကုန်းနေတာပဲအဲကုန်းနေတာကိုပါလေအချိန်ကိုအသုံးချမလားအထိန်ကိုဖြုံးမလားအချိန်ကိုနှမျောမလားကဲလူဘဝကိုနှမျောမလားလူရှိတာနော်ခုသာသနာနဲ့ယုံနေပြီလူလည်းဖြစ်နေပြီအသိဉာဏ်လည်းရှိနေပြီလေမအိုတဲ့မနာတဲ့မသေးတဲ့နေရာသွားဖို့တော့ဉာဏ်ရှိဖို့တော့မလိုဘူးလားမတိုးတဲ့မသေးရရောက်ကြောင်းဖြစ်တဲ့အလုပ်တွေကိုလုပ်ဖို့မလိုဘူးလားအချိန်ကြီးကကုန်းနေမှာပဲအဲ့လိုလုပ်နေရင်အသုံးချနေတာပဲခေါ်တယ်အဲ့လိုမှမဟုတ်ရင်ဖြုံးနေတာပဲဟုတ်လားဒီပောက္ခရဏီကံကြီးရှိတဲ့ရေကံကြီးတဲ့ရေတွေကလူတွေကမသုံးကြတော့ဘူးဆိုရင်အလိုလိုကုန်းမသွားဘူးလားရေကံကြီးတဲ့ရေကိုပါလဲသုံးတယ်ခတ်တယ်ချိုးတယ်ဆိုတော့ကုန်းနာလားသုံးနာလားကုန်းနာကခုကကုန်းနာနဲ့သုံးနာနဲ့ဖြုံးနာနဲ့အသုံးချတာနဲ့ဘယ်ဟာကောင်းမှထင်လဲသုံးနာကိုယ့်အတွက်သုံးချမှာညီမချက်တွေနဲ့ဘာအတွက်သုံးမလဲအရေးတွေတော့များတယ်နော်အရေးတွေဘာအရေးအတွက်လုံးမလဲ
အိုနာသေးလူရေးနိဗ္ဗာန်ရာရေးပေါ့ဟုတ်လားအဲ့ဒီရေးလေးကိုထည့်ကြုံလားဘာလေးပါ90ကျော်မှထည့်မှာအဲ့တော့ထည့်မလဲအိုတဲ့နေရာမအိုတဲ့နေရာမသားတဲ့မနေတဲ့မသေးတဲ့တရားကိုရှားတတ်ဖို့မလိုဘူးလားမသေးတဲ့နေရာပဲမှာလဲနိဗ္ဗာန်တရားပဲနိဗ္ဗာန်ရဖို့ရတဲ့နိဗ္ဗာန်တံပတ္တလောကုတ္တရသင်္ခါတံသတုမက္ခညာနေနာသစ္စိကလောကုတ္တရစိတ်ဖြစ်အောင်လုပ်ရမယ်လောကုတ္တရကုသိုလ်စိတ်ဖြစ်အောင်လုပ်မှရမယ်သောတာပတ္တိမဲ့ရအောင်လုပ်ရမယ်သောတာပတ္တိမဲ့ဆိုရင်ဒိဋ္ဌိနဲ့ဝိသိကိစ္စကင်းရမှာပေါ့ဟုတ်လားဒိဋ္ဌိနဲ့ဝိသိကိစ္စကင်းမယ်သောတာပန်ဖြစ်မှတဂရံဖြစ်မယ်သောတာပန်ဖြစ်မဖြစ်ပဲနဲ့တဂရံကြောဖြစ်မလားဖြစ်ပါဘူးဖြစ်ဘူးဒါကြောင့်မို့အကျင့်ကျင့်ရလေကျင့်ရမယ်နော်လောကုတ္တရာစိတ်တွေဖြစ်အောင်လုပ်ရမယ်လောကုတ္တရာစိတ်လောကုတ္တရာကုသိုလ်နဲ့မှတည်းနိဗ္ဗာန်မြင်မယ်လောကမှာဖြစ်နေတဲ့စိတ်တွေကလောကီကုသိုလ်စိတ်ရှိတယ်နော်အကုသိုလ်စိတ်ရှိတယ်အကုသိုလ်စိတ်12ပါးကိုတော့မဖြစ်အောင်လုပ်ပြီးတော့ဟုတ်လားအဲ့ဒါကိုကြည့်ရမှာကုသိုလ်စိတ်အာဟိစိတ်တွေကတော့ဖြစ်နေပါပဲအကြောင်းမရှိဘူးဒါနော်ကုသိုလ်စိတ်တွေဖြစ်အောင်လုပ်ရမယ်ကာမောစရကုသိုလ်စိတ်တွေဒါနစိတ်သီလစိတ်သမာဓိစိတ်တွေဉာဏ်နဲ့ကျင်တဲ့စိတ်တွေပြီးတော့မဲကုတ်စိတ်တွေဖြစ်အောင်လုပ်ရမယ်ရူပစရကုသိုလ်အရူပစရကုသိုလ်တွေရပြီဆိုရင်တော့ကိုယ့်အတွက်အကုရမဖြစ်ဘူးလားဖြစ်ပါဘူးအဲကုသိုလ်ကိုအခြေခံပြီးတော့သမာဓိကုသိုလ်ကကြအဘိညာဉ်နိတတာကနေဝိပဿနာနိတန္တာဗာလဲဝိပဿနာအကျိုးဖြစ်ဖို့ရတယ်သမာဓိထူထောင်ဖို့မလိုဘူးလားအဲသမာဓိကုသိုလ်ရသမာဓိကုသိုလ်ရပြီဆိုရင်ဉာဏ်နဲ့ရှင်းတဲ့ကုသိုလ်ဉာဏ်တံမြုပ်ဖြစ်တယ်ဒုက္ခတွေသိနေဖို့ဒုက္ခဖြစ်ကြောင်းတွေသိနေဖို့ဒုက္ခမရှိတဲ့နေရာသိနေဖို့မရှိတဲ့နေရာရောက်ကြောင်းကိုသိနေရမကောင်းဘူးလားကောင်းရင်အဲ့ဒါမသေးတဲ့လမ်းကြောင်းပေါ်တော့ရောက်နေတာပဲဟုတ်လားအဲ့လိုရောက်တာများလားမရောက်တာများလားဆိုတော့ဟုတ်တာများတယ်လမ်းပြောင်းနေပြီလမ်းပြောင်းရင်တော့ရောက်အောင်မလားရောက်ပါဘူးကဲလမ်းမှန်ဖို့လိုတယ်ပေါ့ကုသိုလ်နဲ့အကုသိုလ်ကွဲဖို့လိုတယ်ကုသိုလ်တွေများများရဖို့လိုတယ်ပေါ့အချိန်လေးလူ့ဘဝအချိန်လေးကိုနှမျောတတ်ဖို့လိုတယ်နော်ဒါကြောင့်မို့အချိန်လေးကိုနှမျောပါအသုံးချပါနော်ကိုယ့်အတွက်သုံးချမှာလားသူများအတွက်သုံးချမှာလားကိုယ့်အတွက်သုံးချပါကဲကိုချစ်တာများလားသူများချစ်တာများလားသူများချစ်တာများပါဘူးအဲ့ဒါခက်သွားပြီအဲ့ဒါပဲနော်ကိုချစ်ဖို့အတ္တနင်းစေပိယံဇင်ညာရခိယနံသူရခိတံတိဏံမိယတရံယာမံပฏิဇဂေယပန္တိတောဒီနေ့ဆိုတော့မဟုတ်ဟုတ်ပါဘူးနှစ်နိုင်3မိနစ်လေးတနာရီ50မိမိကအတ္တနံအတ္တနင်းစေပိယံဇင်ညာရခိယနံသူရခိတံတိဏံမိယတရံယာမံပฏิဇဂေယပန္တိတောဟုတ်လားပန္တိတောပြုသမျှအသစ်ဖြစ်သမျှအဟောင်းမကောင်းလဲငါကောင်းလဲငါဟုကောင်းစွာမြင်သည့်ပညာရှိတဲ့ပုဂ္ဂိုလ်သည်အမှန်ကိုသိတဲ့ပုဂ္ဂိုလ်သည်ဟုတ်လားအတ္တနာမိမိကိုယ်ကိုခုလဲကိုယ်ကိုနောင်ကိုယ်ကိုဟုသို့ဘလို့သိရှိထိုမိမိကိုအတ္တနာစေနော်ပိယံအချစ်နှစ်စဉ်မမောအချစ်စဉ်ဆုံးဟု၍စေစဉ်ညာအခါခါအရာရာဝေညတာထောက်ထကဲ၍နားတယ်ထသည့်ရဲ့ချက်ချကြအမိမိကိုယ်ကိုအချစ်ဆုံး၍နားလဲထားစေဖြစ်ဟုတ်လားအတ္တနင်းစေပိယံဇညာရခေယနံသူရခိတနံအတ္တနံခုလဲကိုယ်ကိုနောင်ကိုယ်ကိုဟုသို့ဘလို့သိချင်နောင်လဲငါပဲခုလဲငါပဲဖြစ်အောင်မှာမဟုတ်လားနာခုကောင်းမှနောင်ကောင်းမှာပေါ့နော်ခုလဲကိုယ်ကိုနောင်ကိုယ်ကိုဟုသို့ဘလို့သိချင်ထိုမိမိကိုနာအတ္တနံထိုပฏิဇဂေယတရားအကြောင်းအရာမဆောင်မှာပဲကောင်းစွာမပြစောင့်ရှောက်အပ်သည်မိလောက်အောင်ကာယကံနေဖြူစင်းနေအောင်ဝစီကံနေဖြူစင်းမနောကံနေဖြူစင်းနေအောင်ပေါ့ဟုတ်လားကာယကံနေမကောင်းတဲ့အလုပ်တွေမလုပ်ဖြစ်အောင်ဝစီကံမကောင်းတဲ့အလုပ်တွေမလုပ်ဖြစ်အောင်မနောကံမကောင်းတာတွေမလုပ်ဖြစ်အောင်ရခေရပါလဲစောင့်ရှောက်လေရဤပန္တိတောပြုသမျှအတိဖြစ်သမျှအဟောင်းမကောင်းလဲငါကောင်းတယ်မြင်ငါဟုကောင်းစွာမြင်သည့်ပညာရှိသည်တိဏံအညတရံယာမံအရွယ်3ပါးရှိတယ်ပရမအရွယ်25နှစ်ဒုတိယအရွယ်50တတိယအရွယ်85နှစ်အရွယ်3ပါးတို့တွင်အညတရံယာမံတဘာဘာသောအရွယ်၌ပရိသဂေယကာယကံနေဇင်းလုံးချော့အောင်ဝစီကံနေဇင်းလုံးချော့အောင်မနောကံနေဇင်းလုံးချော့ကိလေသာတွေဇင်းလေးချော့အောင်ဆေးကြောတုတ်တင်ရမယ်မိမိပုဂ္ဂိုလ်ချစ်ရင်ဘာလို့မလဲဆေးကြောတုတ်တင်ရမယ်ကိလေသာတွေကိုဆေးကြောတုတ်တင်ရမယ်
ဟုတ်လားအရွယ်သုံးပါပထမအရွယ်တော့လွန်သွားပြီပေါ့အရှုံးသွားပြီပေါ့ဒုတိယအရွယ်လည်းရှုံးသွားကဲတတိယအရွယ်နော်မိဘကိုရှင်းတော့ရှင်းရအောင်သိလားမရပါဘူးဟုတ်လားဗျနေရရောက်ကိုမရှိလို့အဲ့ဒါပဲအဓိကတော့ဟုတ်လားပထမရွယ်ဒုတိယရွယ်နောက်ပိုင်းသေဂာနိမှာအရေးကြီးဆုံးပဲသေဂာနိသေတဲ့စိတ်ကောင်းဖို့လိုတယ်သေတော့သေရမှာပဲသေရဖို့လိုတယ်ဒါနနဲ့သေရဖို့သီလနဲ့သေရဖို့သမာဓိနဲ့သေရဖို့ဉာဏ်နဲ့သေရဖို့လိုတယ်နော်အကုရာကဘာလဲဒါနသီလသမာဓိပညာဥစ္စာအထုပ်ကြီးတွေဆွဲနေအထုပ်ကြီးတွေဆွဲတယ်ဘယ်လိုမဟမ်ဥစ္စာတောင်းဖြစ်သွားမှာဟုတ်လားဘာလို့ဆိုလောဘနဲ့သေဘာဖြစ်မှာလဲဒေါသနဲ့သေတတ်ဖို့လိုတယ်ပေါ့နော်ကိုယ်ပိုင်ဥစ္စာနဲ့သေတာဒါနနဲ့သေတတ်အောင်သေကြည့်ရမှာနော်သေတဲ့ပုဂ္ဂိုလ်တွေကြည့်ပြီးတော့ဥပတန်ဟာရတိအယံပိဘောကာယောဤငါးကိုကြည့်တယ်ဧဝံဓမ္မောဤသေတဲ့ပုဂ္ဂိုလ်တွေဖြစ်မှာသေကြလားမသေကြလားသေကြပါဘူးသေကြကြည့်ရမှာဒီနေ့မရဏနုဒ္တိအတုပဘာဝနာပွားပြီးတော့မရဏနုဒ္တိပွားမယ်သေခြင်းဒီမြဲတယ်အသက်ရှင်ခြင်းဒီမမြဲငါသည်ပါလေမုချတရားသေမဲ့ပုဂ္ဂိုလ်သေမှသိရင်ကောင်းဘူးလားသေမှသိရင်ပြည့်စုံရင်ရတယ်ဟုတ်လားကဲသေမရဏနုဒ္တိကိုပွားဖို့ဒါနနဲ့သေရအောင်သေရနဲ့သေရအောင်သမာဓိနဲ့သေရအောင်ဉာဏ်နဲ့သေရအောင်လို့တယ်ဓမ္မတန်လည်းကိုယ့်အတွက်အားကိုးရမယ်ဘဝကောင်းနေရမယ်ပေါ့ဟုတ်လားအဲ့လိုမှမသေးတဲ့ရင်တော့ဘာဖြစ်မလဲသားဆွဲသိမယ်သမီးဆွဲသိမယ်ပြီးတော့ကိုယ်ဆွဲတယ်ရဆွဲနေမှာပဲလူဆွဲနတ်ဆွဲမြမာတွေဆွဲမှာကိုယ်ပွားနေရှိမှာပဲဆွဲတယ်ဆိုတော့ကကိုယ်တွေ့တာမှုတွေရှိနေတော့မဆွဲနိုင်ဘူးလားဆွဲပါဘူးဆွဲတယ်ရင်ကောင်းလားကောင်းပါဘူးဒါကြောင့်မလို့ကိုယ်ပိုင်တဲ့အာကိုးစရာပါလဲဒါနနဲ့သေတတ်ဖို့လိုတယ်စွန့်တူပြီးတော့သေသွားပြီဆိုရင်တော့ကုသိုလ်စိတ်နဲ့သေတယ်ခေါ်တော့အဲဒီကောင်းတဲ့ဘဝတွေမရဘူးလားကောင်းတဲ့ဘဝတွေရောက်ပြီဆိုရင်ဒါနအကြောင်းခံပြီးတော့ဒါနကုသိုလ်ကအကျိုးပြီးတော့အဲဒီဘဝမှာဒါနရှိတော့သီလသမာဓိပညာဆိုတဲ့စက္ခါလုံးနိုင်မှာပဲဟုတ်လားဒါနရှိရင်ရောက်ရဘဝမှာပါလဲပစ္စည်းဥစ္စာပေါ်မှာပေါ့ဟုတ်လားလူလို့ဆွဲတဲ့နတ်ဖြစ်နတ်လူဘဝနတ်ဘဝကတော့လူတွေလို့တော့ပစ္စည်းဥစ္စာတွေလိုက်ရှားမှာဘူးကာမနိဗ္ဗာန်ပဲကံကြောင့်ဖြစ်တဲ့ပစ္စည်းဥစ္စာတွေရတယ်လေပရိသတ်မှာသမင်းတွေချက်ရသေးလားနတ်ပြည်မှာချက်ပါဘူးဟမ်ချက်တော့ဟုတ်လားလူတရတဲ့နေရာတွေပဲဒါပေမဲ့ကုသိုလ်တွေကြတော့လူဘဝလို့မရဘူးဟုတ်လားအဲ့ဘဝရောက်ဖို့ရတော့အဲ့အကျိုးတွေခံစားဖို့ရတယ်လူဘဝကယဉ်နှီးလောက်ရတယ်ဗါလေလေလူဘဝဒါနတွေနဲ့ယဉ်ရတယ်သီလတွေနဲ့အဲ့နတ်ပြည်ကြမှာအဲ့လိုလို့ရလားမရပါဘူးဒါတဲ့ဘုံဌာနရှိပါတယ်မြတ်စွာဘုရားနော်ရှင်းတရားမင်းကကျမကတ္တပါလူလာလာပြီးတော့ဆုံးမလောင်းလားဆုံးလားနတ်ပြည်မှာလည်းအဲ့လိုဆုံးလောင်းလို့ရလားမရဘူးဘာကြောင့်မရတဏှာတွေမှမရှိပဲနဲ့ဟုတ်လားဒါလည်းမရဘူးနတ်ပြည်ကြမှာတော့လုံးဆိုတော့မလွယ်ဘူးပေါ့ဟုတ်လားကုသိုလ်လုပ်ခြင်းဘာလို့ရလဲလူတွေရှင်းမှာလာရတယ်ဟုတ်လားတရားနာခြင်းပဲမှာလာရတယ်လူတွေလာတာပဲဘုရားတရားနာရင်နော်အဲ့ဒါကြောင့်မို့လို့ကိုယ်ကအကောင်းဆုံးလူဘဝမှာရတဲ့ခါမှာနော်နိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့လမ်းကြောင်းပေါ်ရောက်အောင်သွားကြပါနော်မမေ့ပါနဲ့ဟုတ်လားအဲ့ဒီတရားကိုမမေ့နဲ့ဒါနသီလသမာဓိပညာကအရေးကြီးတယ်ဒါကြောင့်မို့သာသနာနဲ့ကျုံတဲ့ကမှာသာသနာဆိုတာကကိုယ်နဲ့ဆိုင်လို့တွေ့ရလားမဆိုင်လို့တွေ့ရလားဆိုင်လို့တွေ့ရတယ်ကိုယ်နဲ့သာသနာဆိုတာကိုယ်နဲ့ဆိုင်လို့တွေ့ရတာပိုင်အောင်လုပ်ဖို့တော့မလိုဘူးလားလိုပါဘူးဗျာဒီပိုင်ဖို့သမာဓိတွေပိုင်ဖို့ဉာဏ်နဲ့ရှင်တဲ့ကုသိုလ်တွေပိုင်နေဖို့မလိုဘူးလားလိုပါဘူးပိုင်အောင်လုပ်မှာပါလေနိဗ္ဗာန်ရမှာပဲနိဗ္ဗာန်ရမှာဒုက္ခတွေအေးမယ်ဟုတ်လားဒုက္ခတွေအေးချောင်းဖြစ်တဲ့အလုပ်တွေကိုတနေ့တနေ့ကြိုးစားပြီးတော့ဇောက်ချပြီးတော့လုပ်အောင်မလားဇောက်ချတယ်ဆိုသိလားသိပါပြီဟမ်ဒီပြန်လုပ်တယ်မလုပ်ဘဲနဲ့မလုပ်မလဲကရုံးရိုက်ပြီးတော့ဟုတ်ကဲ့ဒါကြဆွမ်းတကားတွေဒါယကာတွေတော့ဟုတ်တယ်မပူးတယ်ဒါယကာဥပဒကာတွေရသွားပြီဒါယကာတွေရသွားပြီဆိုတော့ဆွမ်းတင်ကန်းကြောင်းဖြစ်တော့မပူပါဘူးလေဟုတ်လားသာသနာအလုပ်လုပ်နေတော့သာသနာတော်မှာထောက်ပံ့တဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိပါဘူးဥပဒကာဖြစ်ခြင်းလားဒါယကာဖြစ်ခြင်းလားတရဏသုံးပါးကိုစိတ်ကတဲ့ပုဂ္ဂိုလ်ဥပဒကခေါ်တော့ပေါ့နော်ဥပဒကလည်းဖြစ်ဖို့လည်းအဲ့ဒီဥပဒကဖြစ်ပြီးတော့ဒါယကဆိုပေးလူတတ်တဲ့ပုဂ္ဂိုလ်ကပါလေ
Swan, then gun, down, busy labor, but they are computer. Swan, then gun, down, busy labor, hola. Busy labor, but we would all, Dana, Diaga, Pitabo, hola. Swan, then gun, down, Fiaga, told me the sergeant and Sabo Mobu, which and I work for Mobu, H and I for Mobu, senior, the messenger. Juy gun do the comedian. Hola, Juy Sura, Pale. Ina pretty boga, she there. Hola, same messenger. It is our breathing. I only the lower, senior, the messenger, Babimale. I own dead dog is right now. Julian dog, Hola. Julian Domila. I do that to me and do that. Do you learn to them or do that or do a lecamo? Lower Loda more in a mobile digger, go down that. Swanny Lujade, I swanny there, goes out and Salambo. No, Fiaga senior videos out of Lure, Hola. Down a lady dimer, city lady dimer, no, the nanny lady dimer. Senior legend over Damho, no? A little messenger Babimale. A Judy, a bishop for it. No, a bishop one, a senior side. The love with the demo father. No? The Padimoka Damara did I need a busy than they did a dilla call it, no? Busy labor of Mabale, Loma Doda, Mohammed, Balom, singing those on my alone singing and Babimale, Ina Priboga, Ina, Jew, Priboga, no? Julian Doggy, Julian, Jew Sama. Hola. Gala, the Jew of Eugenia, Jumla, Balomle. They are tied, so much. Go the good Miaz, Miam, Gazoye, do the book there, Miazwa, Jesus, Lucambo, Miazwa, Jesus, Sibla, Lucanio, Lubio, Udandia, would say, Dokama, Lupoya, Lu jumped Oya, Manaya, Madeira, Shabu, and Madeira, Dian, Yaong, Junine. To a only feature by the Taigomba, hola.